ကင်မွန်နဲ့ဟောက်ဆုံတက်ဒရဂူယူနီဗာစတီမှာဆိုရင်အီဂွန်ဆိုတဲ့နာမည်ကတော်တော်ပိုပူလာဖြစ်တယ်လို့ပြောလို့ရတယ်။ဟောက်စတာဂီရီယန်ရဲ့တမိုင်းတစ်လျှောက်မှာဆိုလို့ရှိရင်အီဂွန်လို့နာမည်ပေးထားတဲ့ကာရိုက်တာအများကြီးရှိတယ်။ Aegon! Aegon! This is Aegon. Aegon. အဲ့ဒါကြောင့်ရှုပ်ပြီးတော့အချင်းချင်းတောင်နားလည်မှုလဲဝါကြသေးတယ်။အဲ့တော့ဒီ universe တဲမှာ ego လို့နာမည်ပေးထားတဲ့လူတွေဘယ်နှယောက်ရှိလဲဘယ်သူတွေလဲဆိုတာကိုကြည့်လိုက်ကြအောင်လက်ရှိတရားတော့ ego 12ယောက်ရှိတယ်ပထမ ego ကတော့ Targaryen နေ Westeros ကိုမသိရင်နေရရှိခဲ့တာသူက Dany's the Dreamer ရဲ့သားသူ့အမေကိုတော့လူတွေသိရင်သိကြလိမ့်မယ်အဲ Dany's the Dreamer က Valyria မြို့ကြီးပျက်စီးတော့မယ်ဆိုတာကိုအိမ်မက်မက်ခဲ့လို့ House Targaryen နဲ့ Dragonstone ကိုထွက်ပြေးဖြစ်သွားတာသူသားအေဂွန်ကတော့ Dragon Stone ဝင်မှုရပေါ့ဒါကသမိုင်းမှတ်တမ်းထဲမှာပထမဆုံးအေဂွန်လို့ပြောလို့ရတယ်ဒါကအေဂွန် The Conqueror အဖိုးရဲ့အဖိုးသူ့ရဲ့ Great Great Grandfather ပေါ့သူကဘယင်းတွေပါရောမဟုတ်ဘူးရိုရို House Targaryen ရဲ့ Lord တယောက်ဆိုတော့သူ့သိရောမသိကြဘူးဒုတိယအေဂွန်ကတော့သမိုင်းမှာနာမည်အကြီးဆုံးအေဂွန်လို့ပြောလို့ရတယ်ဒါက Seven Kingdoms ကိုသိမ်းပိုက်လိုက်နိုင်တဲ့အေဂွန် The Conqueror ပေါ့Game of Thrones မှာရော House of the Dragon နဲ့မှာရောခဏခဏ mention လုပ်ခံရတယ်။ Aegon Targaryen changed the rules. And so every child alive still knows his name. Aegon the Conqueror's dream. That dagger once belonged to Aegon the Conqueror. Viserys ပြောပုံအရတော့သူက Westeros ကြီးကိုနောက်နှစ်တွေအများကြီးကြာရင် White Walker တွေလာသိမ်းတော့မယ်ဆိုတာကိုအိမ်မက်မက်လို့တစုတစီရဲ့ဖြစ်အောင်လို့သိမ်းထားလိုက်တာလို့ပြောတယ်။ရှိုးထဲမှာ character တွေအနေနဲ့တော့မပါသေးပါပဲ။ opening sequence တွေ lore video တွေမှာတော့တွေ့ရတယ်။ Westeros ရဲ့ပထမဦးဆုံးဘုရင်ဆိုတော့ Aegon the First လို့လည်းခေါ်ကြတယ်။တတိယ Aegon ကတော့ Aegon the Conqueror ရဲ့မြီး။ House of the Dragon ကဘုရင်ကြီး Jaehaerys ရဲ့အကို။သူကတော့ဘုရင်မဖြစ်သွားရှာဘူး။ဖြစ်စဉ်ကတော့ Aegon the Conqueror တည်ဝါပြီးရဲ့အခါသူ့ရဲ့သားကြီး Aenys ကထီးနန်းကိုဆက်ခံလိုက်တယ်။ဒါပေမဲ့အင်းနစ်က9နှစ်လောက်ပဲအုပ်ချုပ်လိုက်ရတယ်။နေမကောင်းဖြစ်ပြီးတော့ဆုံးသွားတာ။အင်းနစ်တည်သွားတော့အမှန်တော့သူ့သားအေဂွန်ကထိနှက်ဆက်ခံရမှာ။ဒါပေမဲ့အဲ့မှာသူ့ရဲ့ညီမေဂိုတာဂေရီယန်ကသူ့သားအေဂွန်စီကနေပြီးတော့ထိနှက်အောင်လုသွားတာ။ဒီအေဂွန်လည်းသူ့ဦးလေးစီကထိနှက်ပြန်လုဖို့စူးစမ်းသေးရဲ့။ဒါပေမဲ့မအောင်မြင်ခဲ့ဘူး။သူ့ရောသူ့နှကရောတိုက်ပွဲမှာသူ့ဦးလေးတတာကိုခံလိုက်ရတယ်။အဲ့ဒါကြောင့်သူ့ကိုတမိုင်းမှာအေဂွန် The Enchron ဆိုပြီးတော့ခေါ်ကြတယ်။နောက်အေဂွန်ကတော့ဘုရင်ကြီး Jaehaerys နဲ့ Queen Alysyn ရဲ့ပထမဦးဆုံးသားဒီကောင်လေးက3ရက်သားလေးနဲ့ဆုံးသွားတာအဲ့တော့တမိုင်းမှာတိတ်တော့အရေးမပါလိုက်ဘူး။9ရက်မြောက်အေဂွန်ကတော့ Jaehaerys ရဲ့သား Prince Baelon ရဲ့အငယ်ဆုံးသားလေးအဲ့တော့ Viserys နဲ့ Daemon ရဲ့ညီလေးပေါ့။သူတို့ကအမှန်တော့ညီကို3ယောက်ရှိရာဒါပေမဲ့ဒီအေဂွန်လဲ၈ရက်တယောက်လိုပဲငငယ်လေးနဲ့ဆုံးသွားတာတစ်နှစ်တောင်မပြည့်ခင်လေးမှာဆုံးသွားတယ်။သူတို့အမေလည်းဒီကလေးလေးကိုမွေးပြီးမကြဘူးနေမကောင်းဖြစ်ပြီးတော့ဆုံးသွားတယ်။အဲဒါကြောင့်ဒေမွန်ဆိုသူ့အမေကိုတိတ်တိတ်ခွင့်မရလိုက်ဘူး။သူငငယ်လေးနဲ့ဆုံးသွားလို့။၆ရောက်မြောက်အီဂွန်ကတော့ House of the Dragon ကြည့်ဘူးတဲ့လူတိုင်းသိကြမှာပါ။ Viserys နဲ့ Alysyn ရဲ့သားကြီး။သူကတော့ဘယင်ဖြစ်ခဲ့တယ်။အဲဒါကြောင့်သမိုင်းမှတ်တမ်းတွေမှာသူ့ကို Aegon the Second ဆိုပြီးတော့သတ်မှတ်ကြတယ်။ဒါပေမဲ့သူ့အမအဝင်းွယ် Rhaenyra စီကနေထိနှက်လူခဲ့တော့ Aegon the Usurper လို့လည်းခေါ်ကြတယ်။သူကတော့ Dance of the Dragon စပွဲမှာ Green Side Back ကခေါင်းဆောင်ပေါ့ဒါပေမဲ့သူကအရန်မတော်တော့သူ့အောက်ကလူတွေ control လုပ်တာကိုခံရတယ်သူ့နဂါ Sunfire ကလည်းနာမည်ကြီးရယ်တကူလုံးရွှေအောင်တန်းနေတော့တမိုင်းမှာအလှဆုံးနဂါဆိုပြီးတော့တော်တော်များများလက်ခံထားကြတာဒီ Aegon ကတော့ Sunfire နဲ့အတူ Rockswords တိုက်ပွဲမှာတိုက်ပွဲကြပြီးတော့ဒုက္ခတာလေးဖြစ်သွားတယ်လောလောဆယ်ဆယ်တော့ Season 2ထိတော့မသေးသေးဘူးပေါ့နော်သူနောက်ပါဆက်ဖြစ်သွားလဲဆိုတာတော့ House of the Dragon စက်ကြည့်နော်သိရမှာပေါ့နော်မစပွိုင်းတင်တော့လို့အများကြီးမပြောတော့ခုနှစ်ယောက်မြောက်အီဂွန်ကတော့ Rhaenyra နဲ့ Daemon ရဲ့သားကြီးပါ House of the Dragon နဲ့ကဒီကလေးလေးအဲ့တော့အဲ့ချိန်တော့ Royal Family ထဲမှာအီဂွန်ကနှစ်ယောက်တောင်ရှိရအဲ့ဒါကြောင့်အကြီးကောင်ကို Aegon the Elder လို့ခေါ်ပြီးတော့ဒီကောင်လေးကိုတော့ Aegon the Younger လို့ခေါ်ကြတယ်သူ့အကြောင်းလဲနောက်ထပ်မဲ့ House of the Dragon Season 3နဲ့ 4 ကို spoil ဖြစ်မှာဆိုလို့အများကြီးရောမပြောတော့ဘူးရမ်းတည်ချင်တဲ့ဆိုရှင်တော့စာအုပ်မှာဖတ်ကြည့်ရင်ဖတ်လို့ရတယ်ဒါမှမဟုတ်လို့ရှင်တော့အချက်မှာလာမိမှာဗီဒီယိုမှာမပြောတော့ဘူး
ရှေ့ရောက်မြောက်အေဂွန်ကတော့ Aegon the Fourth ပါ။သူကတန်းဆော့တဲ့ Dragon စစ်ပွဲပြီးနှစ်40ကြာလောက်မှထိနှက်တက်လာတာ။ဒါပေမဲ့သူကအရန်ဆိုးလို့ထိနှက်နဲ့မထိုက်တန်ဘူးဆိုပြီးပြောကြတယ်။အဲဒါကြောင့်မှတ်တမ်းတွေနဲ့ Aegon the Unworthy လို့လည်းသူခေါ်ကြတယ်။သူကမိမအရန်ရှုပ်တော့ Bastard သားတွေလည်းအများကြီးရှိတယ်။ Game of Thrones က 3 Eye Raven ဆိုလို့ရှိရင် Aegon the Fourth ရဲ့ Bastard သားဒီအေဂွန်ကတော့တေဂန်နီးထီကိုပြဒနာရဲ့ဖန်တီးပြီးတော့အတိုင်းပြည်ကိုဒုက္ခပေးသွားတာ။သူဖန်တီးရဲ့အကြီးဆုံးပြဒနာကတော့သူ့ဘတ်စတာသားသမီးတွေကိုတရားဝင်အသိမှတ်ပြုလိုက်တာပဲ။အဲ့တော့သူ့ရဲ့တရားဝင်သားထိနှက်တတ်တဲ့အခါမှာသူ့ရဲ့ဘတ်စတာညီအကိုတွေကထိနှက်လိုက်လူကြပြီးစစ်ပွဲတွေဖြစ်ကြရော။ဒီစစ်ပွဲကိုတော့ Bloodfire Rebellions လို့ခေါ်ကြတယ်။အေဂွန်သားဖို့ကတော့ Targaryen ဘုရင်တွေထဲမှာအဆိုးဆုံးဘုရင်တစ်ယောက်လို့တော့တမိုင်းမှာမှတ်တမ်းတင်ခဲ့ကြတယ်။ကိုရောက်မြောက်အေဂွန်ကတော့ Aegon the Fifth ပါသူကို Egg လို့လည်းခေါ်ကြတယ်ဒါက Game of Thrones ထဲမှာပါတဲ့ Nice Watch က Mr. Aemon ရဲ့ညီသူကို Aegon the Unlikely လို့လည်းခေါ်ကြတယ်ဘာလို့လဲဆိုတော့ဘီရင်ဖြစ်မယ်လို့ဘယ်သူမှမထင်သားပဲနဲ့ဘီရင်ဖြစ်လာလို့သူမွေးတော့ဆိုသူက Egg တုံးကဘီရင် Daeron the Second ရဲ့၄ရောက်မြောက်သားရဲ့၄ရောက်မြောက်သားအဲ့တော့ Line of Succession ရာဟူးအောင်ဆုံးမှရောက်နေတော့သူတနေ့ဘီရင်ဖြစ်လာမယ်လို့သူကိုယ်တိုင်အပါအဝင်ဘယ်သူမှမထင်တော့အဲ့တော့ကောင်းတာတစ်ခုကသူငငယ်ကနည်းနည်းပို့ပြီးတော့လွတ်လပ်ခွင့်ရခဲ့တယ်ဘယ်သူမှသူ့ကိုမျက်ချင်မပြတ်လိုက်မကြည့်နေဘူးသူချစ်တဲ့ကောင်မလေးကိုလည်းယူခွင့်ရခဲ့တယ်ဘယ်သူမှမကန့်ကွက်ဘူးငငယ်တော့ဆို Sir Dagon the Tall ရဲ့ Squire လည်းလုပ်ခဲ့သေးတယ်အဲ့လိုပဲ Sir Dagon နဲ့ရှောက်သွားပြီးတော့ပြည်သူတွေကြားမှာကြီးလာတာအဲ့တော့သူကလူချစ်လူကင်လည်းများတယ်သူနဲ့ Sir Dagon က2025မှာထွက်မဲ့ A Knight of the Seven Kingdoms TV show မှာအဓိကမင်းသားနှစ်ယောက်အနေနဲ့ပါမှာပါ။ George ကိုယ်တိုင်လည်းဒီသူတို့နှစ်ယောက်ရဲ့ Adventures League တွေကိုပေါင်းပြီးတော့အဲ့နာမည်နဲ့ပဲစာအုပ်ထုတ်ထားတာပါ။ဆေးရောင်မြောက်အီကွန်ကတော့ Macken ရဲ့သား။အဲ့တော့ Prince Rhaegar ရဲ့ညီ Viserys နဲ့ Daenerys ရဲ့အကိုတော်တာပေါ့။ဒါပေမဲ့ဒီကောင်လေးကနှစ်လလောက်စောမေးသွားတော့ကျမ်းမာရေးမကောင်း။လာပိုင်းလေးနဲ့ဆုံးသွားတာ။အဲ့တော့သူလည်းတိတ်အေးမပါလိုက်ဘူး။မက်ကင်းနဲ့သူ့မိမလည်းကလေးရှိရောက်တော့မွေးခဲ့ပေမဲ့၃ယောက်ပဲအရွယ်ရောက်ခဲ့တယ်။ကျန်တဲ့ကလေးတွေကငငယ်လေးနဲ့ဆုံးသွားတာ။၁၁ယောက်မြောက်အေဂွန်ကတော့ Prince Rhaegar သူ့ပထမမိမအဲလီယာမာတန်နဲ့ရရတားလီ။သူကတော့ Robert Rebellion မှာ Lannister တွေ King's Landing မြို့ကိုသိမ်းရင်းနဲ့တပ်ခံလိုက်ရတာ။အဲတော့ငါမွေးကစားနူးဆူးတဲ့အရွယ်ပဲရှိသေးတယ်။သူရောသူ့အမရောသူ့အမေရောအဲ့ဒီမှာပဲတပ်ခံလိုက်ရတာ။House Martell နဲ့ House Lannister လည်းအကိစားကြောင့်ရန်ညိုးတွေကြီးသွားကြတာ။ဒါပေမဲ့တချို့ကတော့ဒီကောင်လေးမသေးသေးဘူးလို့ပြောကြတယ်။ Varys က Lannister တွေမလာခင်ကလေးချင်းလေးလက်တယ်လို့ပြောတယ်။အဲ့တော့တီသွားတာ Aegon မဟုတ်ဘူး။တကယ် Aegon က Essos ဘက်မှာကြီးပြီးတော့အခု Young Griff ဆိုတဲ့ကောင်လေးဖြစ်နေပြီလို့လည်းပြောကြတယ်။သူက Golden Company တပ်သားတွေရဲ့အကူအညီနဲ့ Westeros ကိုပြန်သိမ်းဖို့လုပ်နေရ။ဒါပေမဲ့လောလောဆယ်ဆယ်တော့သူပြောတာယူအများစုကအတိမတ်မပြူကြဘူး။သူ့လူတွေကထိနှက်မှတ်ပြီးတော့ရှောက်ပြောနေရလို့ထင်ကြတာ။ဒီ storyline ဟာ show ထဲမှာမပါတော့ဘာဖြစ်မလဲဆိုတာတော့နောက်စာအုပ်ထပ်မှသိရမှာပေါ့နော်။နောက်ဆုံး Aegon ကတော့ Jon Snow ပါ။ Prince Rhaegar သူ့ဒုတိယမိန်းမ Lyanna Stark နဲ့ရခဲ့တဲ့သားပေါ့။ Jon Snow ကတော့ Game of Thrones ရဲ့ main character တယောက်ဆိုတော့သူ့အကြောင်းကိုတော့ထွေထွေထူးထူးမပြောတော့ဘူး။Nestor က Robert ကိုကြောက်လို့သာသူ့ကို Jon Snow လို့နာမည်ပေးထားတာ။ဒါပေမဲ့သူ့အမေကသူ့ Aegon လို့နာမည်ပေးခဲ့တာ။အဲ့တော့သူလည်းဒီ list ထဲမှာပါသွားတာပေါ့။အဲ့တော့ Jon Snow က12ယောက်မြောက် Aegon လို့သတ်မှတ်လို့ရတယ်။ကဲအဲ့တော့လောလောဆယ်ဆယ် Game of Thrones Universe ထဲမှာ Aegon 12ယောက်ရှိပါတယ်။3ယောက်ကတော့ငငယ်လေးနဲ့ဆုံးသွားတော့တမိုင်းမှာအရေးမပါခဲ့ဘူးပေါ့။ကျန်တဲ့9ယောက်ကတော့တမိုင်းမှာအနည်းနဲ့အများရေးပါခဲ့ကြတယ်။ဒီနာမည်ဘာလို့ popular ဖြစ်လဲဆိုတာကတော့ Aegon the Conqueror ကြောင့်လို့ပြောလို့ရတယ်။သူက Westeros ရဲ့ပထမဦးဆုံးဘုရင်ဆိုတော့သူ့နောင်လာနောင်သားတွေကလည်းသူတို့ရဲ့ကလေးတွေကိုအဲ့လိုတော်စေချင်လို့နာမည်စီအောင်လို့လိုက်ပေးကြတာပေါ့။ပိုရဲ့ဗီဒီယိုလေးကိုနားထောင်ပြီးရလူအားလုံးကျေးဇူးတင်ပါတယ်။ဗီဒီယိုလေးကိုသဘောကျတယ်၊ကူညီပေးချင်တဲ့ဆိုလို့ရှိရင်တော့ Facebook မှာ like and share နဲ့ YouTube မှာ like and comment လုပ်ပြီးအားပေးလို့ရပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။ကတား